ားလုံးမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရယ် Champion ပိတ်သက်တွေအားလုံးမင်္ဂလာပါအားလုံးသိထားတဲ့အတိုင်းကျွန်တော်တို့ပိတ်သက်တွေအားလုံးစောင့်နေတာကဥရောပ Champion League ပြိုင်ပွဲကြီးရဲ့ Final ပါအဲ့ဒါကတော့ Manchester City နဲ့ Inter Milan အသင်းရဲ့ Final ဖြစ်ပြီးတော့10ရက်နေ့စနေနေ့ည7နာရီသူတို့ဒေတာစံတော်ချိန်ည7နာရီနဲ့ကျွန်တော်မြန်မာစံတော်ချိန်နံနက်7နာရီခွဲမှာတူရကီနိုင်ငံ Istanbul မှာကမ္ဘာဖြစ်တယ်ပိတ်သက်9000ဆန်းနဲ့ကွင်းထဲမှာManchester City အသင်းရဲ့နီးပြဖတ်ဂွာဒီယိုလာတွက်သမိုင်းဝင်ဖလား3လုံးတွက်ညှော်လင့်ရမယ်ပွဲဖြစ်လို့ဒီအေဂိုဒါဒီတစ်ဖက်ကဆီမျိုနီအင်ဇာဂီတစ်ဖက်ကတော့ဒါဆီမျိုနီအင်ဇာဂီတွက်လေဒါအကောင်းဆုံးမှတ်တမ်းရနိုင်မယ်အခြေအနေမျိုးရှိတယ်။ဘာကြောင့်လဲဆိုတော့သူကလည်းအင်တာမီလန်အသင်းကိုဒါကိုပါအီတလီချန်ပီယံနဲ့အီတလီစူပါဖလားရရှိထားလို့တကယ်ဆိုရင်သူကတကယ်လို့အီတလီစူပါဖလားကိုပါထည့်ပြီးသွင်းမယ်ဆိုရင်သူကဖလား3လုံးပဲဖလား3လုံးနှစ်သင်းဟတ်တူဟတ်ဖြစ်နိုင်တယ်ဆိုတော့ဂွာဒီယိုလာအသင်းကယုံကြည်မှုအပြေဝါနဲ့လက်ရှိမှာလည်းပြိုင်ဘက်တွေအားလုံးကအော်ဆုံး favorite ဖြစ် final မှာပေးထားတယ်ဒါပေမဲ့အင်တာမီလန်အသင်းနဲ့ဆီမိုနီအင်ဇာဂီရဲ့ဖလားပြိုင်ပွဲရလဒ်တွေကလည်းအမခန်းရလဒ်ဖြစ်နေတဲ့အချက်ကသူအနေနဲ့ underdog ဖြစ်ပေမဲ့ chance ရှိနိုင်တယ်ဆိုပြီးတော့သုံးသပ်မှုတွေလည်းရှိတယ်။ဘာကြောင့်လဲဆိုတော့ဒါ Simone Inzaghi ဟာသူကင်တွေခဲ့တဲ့တမိုင်းတလျှောက်ဖလားပြိုင်ပွဲတွေရေဘူလူပွဲ9ကြိမ်ကင်တွေခဲ့တယ်။အဲ့ကင်တွေခဲ့တဲ့ဖလားတွေအားလုံးကို champion ဖြစ်ထားတယ်မှတ်တမ်းရထားတယ်။သူတို့နောက်ဆုံးရထားတာက Fiorentina ကိုနိုင်ပြီးတော့ဒါလက်ရှိ Coppa Italia မှာ champion ဖြစ်လို့ရာသီအစက Italy Super Plus မှာဒါ AC Milan ကို3ခုပြက်နဲ့နိုင်ထားတယ်ဆိုတော့သူတို့အနေနဲ့လက်ရှိအနေထားရယုံကြည်မှုအပြည့်အဝဖြစ်နေတယ်ဆိုတော့လက်ရှိအနေထားရဆီမျိုနီအင်ဇာဂီကသူ့ကလပ်ရဲ့လာဇီယိုပေါ့လေသူ့ရဲ့ကလပ်ဟောင်းဖြစ်တဲ့လာဇီယိုအသင်းနဲ့သူက3ချိန်ပေါ့လေဒါလက်ရှိမှာဂျူဗန်တက်စ်နဲ့ကြီးပဲ2ချိန်တွေ့တယ်ဂျူဗန်တက်စ်ကို 3-2 နဲ့တစ်ချိန်တွေ့တယ်ဒါ 3-1 နဲ့တစ်ချိန်2ချိန်နိုင်ခဲ့ပြီးတော့တစ်ဖက်ကအတ္လန်တာကို 2-0 နဲ့နိုင်ပြီးတော့သူတို့ချန်ပီယံ3ခုရထားတယ်တစ်ချိန်ထဲမှာပဲအင်တာမီလန်ကိုရောက်တဲ့အခါမှာဂျူဗန်တက်စ်ကို 2-1 နဲ့တစ်ခါ 4-2 နဲ့တစ်ခါနိုင်ပြီးတော့ဒါလက်ရှိအနေထားရရာသီအစ AC မီလန်ကို3ခုပြန်တဲ့စူပါကပ်မှာတစ်ခါနိုင်တယ်ဖရန်တီနာကို2ဂိုးတကုနဲ့နိုင်ပြီးတော့သူကတိုတယ်အဖြစ်ဖလားဖိုင်နယ်9ခုမှာ9ခုလုံးချန်ပီယံဖြစ်တာတယ်ဆိုတော့ပုံမှန်အဖြစ်အင်တာမီလန်အသင်းရဲ့ဒါအခြေစွမ်းနဲ့မန်ချက်စတာစီးတီးအခြေစွမ်းကြကွာခြားပါတယ်အင်တာမီလန်ကလက်ရှိကိုကောင်အသင်းဖြစ်လို့အောက်အသင်းဖြစ်လေသည့်တိုင်အောင်မန်ချက်စတာစီးတီးက clearly favorite ဖြစ်သတ်မှတ်ထားပေမဲ့ဆီမိုနီအင်ဇာဂီရဲ့မထင်မှတ်တဲ့ဒါအားအားသင့်စရာဖလားခုနှစ်ခုပြိုင်ပွဲရဲ့ရလကမန်ချက်စတာစီးတီးနဲ့ဂွာဒီယိုလာတို့အနည်းငယ်တော့ concern ဖြစ်စရာရှိတယ်ဆိုတော့လက်ရှိမှာအင်တာမီလန်အသင်းရဲ့တိုက်စင်မှုဟောင်းအက်ဒင်ဂျက်ကိုဒါသူ့ရဲ့အသင်းဟောင်းကိုပြန်ကစားပြန်ရင်ဆိုင်မှာဖြစ်လို့ဒီအားဒီပြိုင်ပွဲဆုံးမှာ28ဂိုးတိသွင်းထားတဲ့လော်ထာရိုမာတီနက်စ်ကလည်းမန်ချက်စတာစီးတီးအတွက်အဓိက challenge ဖြစ်လာနိုင်တယ်ဒါမာဂျော့ချစ်လစ်ကောင်းလုံးနဲ့ခံစစ်ပိုင်းကလည်းအင်တာမီလန်နဲ့ဆီမီယိုနီရဲ့အဓိကအားသာချက်ပေါ့လေဆိုတော့အခု AC မီလန်နဲ့ဖီယိုရန်တီနာကိုနိုင်တဲ့ပွဲတွေကိုကြည့်ပြီးတော့အင်တာမီလန်အသင်းရဲ့ခံစစ်ကိုကျွန်တော်ကြည့်ရင်ဒါအချာဘီရဲ့ဒါမီယန်ရဲ့တစ်ဖက်ကဘက်စတိုရီရဲ့၃ယောက်ဟာနော့ကောက်စတိတ်ဒီအာဒီချန်ပီယံလိပြိုင်ပွဲရဲ့6ပွဲမှာပေးကိုဒါဒီတပွဲပဲကိုပေးရတယ်9ပွဲကလင်းရှိရတယ်ဘန်ဖီကာကိုသူတို့ပထမအကြော 2-0 နဲ့နိုင်ပြီးတော့မှဒုတိယအကြော်မှာ3ခုပြန်ပေးထားရတဲ့အတွက်ဒါမန်ချက်စတာစီးတီးကအဲလင်ဟာလန်တို့ဒီဘရိုင်နာတို့ဂျက်ဂရီလစ်တို့ဘန်နာဒိုဆီလ်ဗာရဲ့တိုက်စစ်ပိုင်းကိုသူတို့ကြံ့ကြံ့ခံနိုင်မလားဆိုတဲ့အချက်ပဲဂွာဒီယိုလာဖေဗရစ်ဖြစ်တယ်မန်စီတီဖေဗရစ်ဖြစ်တယ်ဟာလန်ဒီဘရိုင်နာတို့ရှိပေမဲ့ဆီမိုနီအင်ဇာဂီရဲ့ဖလားဖိုင်နယ်ခုနှစ်ခုရဲ့ရလဒ်ကရောမန်ချက်စတာစီးတီးရဲ့ဖလား3လုံးအိမ်မက်ကိုတားဆီးနိုင်မယ်လို့ထင်လားတစ်ဖက်ကဂွာဒီယိုလာကရောသူကင်တွေခဲ့တဲ့တခြားဖိုင်နယ်မရှုံးတော့လောက်ပဲသူကလည်းအကုန်လုံးနှိပါအထူးဖြင့်မန်စီးတီးနဲ့တက်သမျှဖိုင်နယ်အားလုံးကိုနိုင်ထားတဲ့ရလက်ကရောသူ့အတွက်ယုံကြည်မှုအပြည့်နဲ့ဒါချန်ပီယံဖြစ်နေတာသူပြည်တွင်းပြိုင်ပွဲတွေရဲ့ရလက်မှာအကုန်ကောင်းတယ်သူပြပမှာပဲချန်ပီယံလိဖိုင်နယ်တစ်ခုပဲရှုံးတာဖိုင်နယ်ရလက်မှာသူကအကုန်လုံးရလက်ကောင်းထားတဲ့မန်စီးတီးရဲ့ဂွာဒီယိုလာရလက်နဲ့ဆီမီယိုနီအင်ဇာဂီရဲ့ဖလားဖိုင်နယ်ခုနှစ်ခုနဲ့ရလက်ကရောဒါဘလူးချင်းနေရှိလေမန်ချက်စတာစီးတီးနဲ့ဂွာဒီယိုလာကိုဆီမိုနီအင်ဇာဂီနဲ့ဒါအင်တာမီလန်အသင်းတားဆီးပြီးတော့၄ချိန်မြောက်ချန်ပီယံလိဖလားကြီးကိုရယူသွားနိုင်လားဒါမန်ချက်စတာစီးတီးကပဲရေပန်းစားနေသည့်တိုင်အောင်ဒါသူတို့အတွက်သမိုင်းဝင်ဖလား၃လုံးနဲ့ပထမဆုံးချန်ပီယံလိဖလားကို
Pep Guardiola ရယူသွားမလားပိတ်သက်တွေဘယ်လိုမြင်ကြလဲကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်